အလုံးမဲမင်္ဂလာပါပုံမြမချန်နယ်ကနေပြန်လဲကြိုဆိုလိုက်ပါတယ်အကဒေးဗစ်လို့ပြောရင်တော့အဆိုပါကစားသမားတယောက်ရဲ့နာမည်ဟာဒီဘက်ခေတ်ဘောလုံးပရိသတ်တီရဲ့ရဝန်းမှာအနည်းငယ်မေးမိန်ကောင်းမေးမိန်နေပါလိမ့်မယ်ဒါပေမဲ့မျက်မှန်တက်ပြီးကစားခဲ့သူဆိုရင်ဘောလုံးချစ်ပရိသတ်တီဒီကစားသမားကိုတေးကြပါမှတ်မိမှာပဲဖြစ်ပါတယ်အမြင်ချွတ်တဲ့ယောဂါကြောင့်မျက်မှန်တက်ပြီးဘောလုံးကစားခဲ့ရတာဖြစ်ပါတယ်။ဒီနေ့မှာတော့ reggae style နဲ့မျက်မှန်ဒီဇိုင်းမျိုးစုံကိုဝစ်ဆင်ကစားတက်တဲ့ Edgar David အကြောင်းကိုပရိသတ်တွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ Edgar David ကို Netherlands နိုင်ငံရဲ့မြို့ငယ်လေးမှာမွေးဖွားခဲ့ပြီးအသက်၁၂နှစ်အရွယ်ကတည်းကအချက်အတင်းရဲ့ Academy မှာကစားခွင့်ရရှိခဲ့သူတစ်ယောက်ပဲဖြစ်ပါတယ်။မင်္ဂလာပါရှင်။ It's Entertainment မြန်မာဆိုတာတင်တဲ့အနည်းဆုံးမှရှိနေပါတယ်။ Online Casino နဲ့ဘောလုံးလုံးကစားဂိမ်းတွေအတွက်ငွေကြေးဆိုင်ရာကန့်သတ်မှုရှိရောစားဖြစ်တဲ့အတွက်များများထုတ်ချင်တဲ့သူများနဲ့ကြိုက်ညီလာပါရစေ။နေ့စဉ်ဘောနဲ့အစီအစဉ်လေးပြင်ဖုန်းပေ free အစားအသောက်တွေလည်း free ဆိုတော့လုံးဝလက်မလွတ်သေးဘူးနော်။နောက်ပြီးတော့ Master Agent တိုင်းကိုရာခိုင်နှုန်းမမြတ်နဲ့လက်တွဲခေါ်နေတော့ It's Entertainment မြန်မာနဲ့အတူဒီသူမဆုံပူးပေါင်းပါဝင်နိုင်ပြီပေါ့။ဒါပေမဲ့ Edgar David ဟာ Academy မှာကစားခွင့်ကိုအလွယ်တကူရရှိခဲ့တာတော့မဟုတ်ပါဘူး။အကြအတင်းရဲ့အကယ်ဒမီကနေနှစ်ချိန်တိတိညှဲပယ်ခံခဲ့ရပြီးတော့သုံးချိန်မြောက်မှသာကစားခွင့်ရရှိခဲ့တာဖြစ်ပါတယ်။သူရဲ့မစုံမနှင့်ကြိုးပမ်းမှုတွေကြောင့်ကဘာကျော်ကစားသမားတယောက်ဖြစ်ခဲ့ပြီးအကြအတင်းနဲ့အတူချန်ပီယံလိဆုပလာကိုတင်ပိုက်နိုင်ခဲ့တဲ့အထိအောင်မြင်မှုတွေရရှိခဲ့တယ်လို့ဧသာလန်အတင်းအတွက်ပါအားထားရတဲ့ကွင်းလေကစားသမားတဦးပဲဖြစ်ပါတယ်။ Regis Winstein နဲ့ American Indian နယ်ပွား Edgar David ဟာဆိုရင်1900ပြည့်နှစ်ဝန်းကျင်နေမှာတောက်ပခဲ့တဲ့ကမ္ဘာအကောင်းဆုံးကွင်းလေကစားသမားတွေထဲကတယောက်ပဲဖြစ်ပါတယ်။အရင်အမြင့်9ဘီ9လက်မှတ်သာရှိပေမဲ့သူ့ရဲ့တောင်တင်းနဲ့ခန္ဓာကိုယ်အချိုးအစားကအဲ့ခေတ်ကကွင်းလေအဖြတ်သမားတယောက်အတွက်ပြည့်ပြည့်စုံစီခဲ့ပါတယ်။ကွင်းထဲမှာမိနစ်90အပြည့်မမောနိုင်မပန်းနိုင်တကွင်းလုံးပတ်ပြီးကစားတက်တာနဲ့မာချောခန့်တာတဲ့ကစားဟန်တွေဟာသူ့ရဲ့ကိုယ်ပိုင်အမှတ်အသားတစ်ခုဖြစ်ခဲ့ပါတယ်။အကာဒေးဗစ်ဟာဘောလုံးကိုကြမ်းကြမ်းတမ်းတမ်းပဲဆော့ကစားတက်တဲ့သူတယောက်တော့လည်းမဟုတ်ပါဘူး။ဒီစနစ်ပိုင်းဆိုင်ရာမှာလည်းကျွမ်းကျင်သူတဦးဖြစ်တဲ့ဆိုတာကိုတီကီတာကာကစားဟန်နဲ့တခစ်ဆန်းခဲ့တဲ့လီဘီယာရီကရဲ့လက်အောက်ဘာစီလိုနာအသင်းမှာရိုနယ်ဒင်ဟွန်နဲ့အတူအကွက်မြင်မြင်ပေးပို့မှုတွေကိုပြုလုပ်ရင်းနဲ့ကွင်းလယ်မှာအကောင်းဆုံးအသုံးတော်ခံခဲ့တာကိုကြည့်ပြီးသိနိုင်တာပဲဖြစ်ပါတယ်။အခြေအသင်းနဲ့အတူ professional ကစားသမားဘဝကိုစတင်ခဲ့ပါတယ်။ဒါပေမဲ့ Edgar ရဲ့အိမ်မက်ဟာတောင်ပံကစားသမားတယောက်ဖြစ်လာဖို့ဆိုပေမဲ့သူ့ရဲ့အရေးအသွေးတွေကိုမြင်ခဲ့တဲ့နီးပြကြီး Van Haar ကကွင်းလယ်ခန်းစစ်မှာကစားစီခဲ့ပြီးထိုအချိန်ကနီးပြကြီး Van Haar ရဲ့စိတ်ကြိုက်အသင်းကွင်းလယ်ကိုအကောင်းဆုံးထင်ချောင်းပေးနိုင်ခဲ့ပါတယ်။ Van Haar ကလည်းအကကကျွန်တော်တွေ့ဘူးသမျှထဲမှာအကောင်းဆုံးကွင်းလယ်လူတစ်ယောက်ပါမာကျော်ခတ်ထံမှုတွေနဲ့ရောဆက်ထားတဲ့ကစားသမားတယောက်ပါဆိုပြီးတော့ပြောကြခဲ့ပူပါတယ်။အေဂျက်အသင်းမှာ9နှစ်ကြာကစားခဲ့ပြီးတော့နယ်သာလန်အမှတ်ပေးဖလား3ချိန်နဲ့ချန်ပီယံလိဖလားကိုတင်ပိုက်နိုင်ခဲ့သူလည်းဖြစ်ပါတယ်။အေဂျက်အသင်းကထွက်ခွာပြီးဂျူမတက်အသင်းစီကိုပြောင်းရွှေ့ခဲ့ပြီးတဲ့နောက်မှာလည်းဆီရီယအသင်းကြီးအတွက်ပွဲပေါင်း159ပွဲကစားပေးခဲ့ပါတယ်။ဒါပေမဲ့အီတလီမျိုးကိုရောက်ပြီးမကြာခင်မှာပဲအမြင့်အယုံချွတ်တဲ့ယောဂါကိုထူးဆန်းစွာခံစားခဲ့ရပါတယ်။အနောက်ပိုင်းမှာဘောလုံးဆက်ကစားဖို့မဖြစ်နိုင်တော့တဲ့အတွက်ကစားသမားဘွားကနေဆော့စီးစွာအနားယူဖို့ဆုံးဖြတ်ခဲ့ပါတယ်။ယူသားမှုအပြည့်နဲ့ကစားတက်တဲ့အဂါဒေးဗစ်ရဲ့ဆရာဝန်ကသူ့ကိုဘောလုံးဆက်ကစားရမှာအဆင်ပြေစေမဲ့မျက်မှန်ကိုဝတ်ဆင်ပေးစေခဲ့ပါတယ်။ဒီဆုံးဖြတ်ချက်ဟာမျက်မှန်တက်ကစားတဲ့ reggae ဆိုင်တဲ့အဂါဒေးဗစ်ရဲ့လို့သိလာကြမဲ့ကစားသမားတယောက်ကိုမွေးထုတ်ပေးခဲ့တာပဲဖြစ်ပါတယ်။ဘောလုံးကစားရမှာမျက်မှန်တက်ကစားရတာကသူ့ကိုစိတ်နှောင့်ယှက်ပေးကောင်းပေးနိုင်ပေမဲ့လေအဂါဒေးဗစ်ကတော့အရင်ကထက်ပိုတည်ငြိမ်နဲ့ခြေစွမ်းနေနဲ့အီတလီမြေမှာ9နှစ်ကြာကစားခဲ့ပါတယ်။မြန်မာဒီဇိုင်းမျိုးစုံနဲ့ဂျူဝင်တက်ကျဲပွင့်နေဖြစ်ကြတယ်ဒက်ဘီယာရိုဒရာဇီဂေရိုနဲ့အတူအသင်းကိုဥရောပစစ်မြေပြင်နေမှာပါအောင်မြင်မှုကိုရှာဖွေပေးနိုင်ခဲ့ပါတယ်တူရီမြန်မာတောက်ပနေတဲ့အဂါဒေးဗစ်ကိုဘာစီလိုနာအသင်းက2004-2005ဘောလုံးယာဒီမှာယာဒီဝက်အငားနဲ့ခေါ်ယူခဲ့ပါတယ်ဘာစီလိုနာအသင်းရဲ့ကွင်းလယ်မှာချက်ချင်းပဲအထိုင်ကျပြီးတော့ယာဒီကောင်မှာပဲထိုးချင်းကလာလီဂါမှာရောင်းကန်နေရတယ်ဘာစီလိုနာအသင်းကိုအစ်စ်နှစ်နေရာမှာရပ်တည်နိုင်အောင်အသင်းဘော်တွေနဲ့အတူဆန်းဆောင်ပေးနိုင်ခဲ့ပါတယ်ဒါကြောင့်ဘာစီလိုနာအသင်းကအပိဓာတ်ဝယ်ယူဖို့ကမ်းလှမ်းခဲ့ပေမဲ့ဂျူမီဒက်အသင်းကထိုစဉ်ကဥရောပပြိုင်ပွဲတွေမှာခါးသီးပြိုင်ဘက်ဖြစ်တဲ့ဘာစီလိုနာအသင်းစီကိုမရောင်းချခဲ့ဘဲနဲ့ပြောင်းရွှေ့ကြီးပူပေးတဲ့လန်ဒန်ကလပ်စီကိုပဲရောင်းချခဲ့ပါတယ်။စိတ်ဆက်ကြရာရုပ်ထင်ဆိုသလိုပဲဥရောပရဲ့ထိပ်တန်းလိပြိုင်ပွဲတွေမှာဆယ်စုနှစ်တခုကြာကျင်လည်ခဲ့ပြီးတဲ့နောက်မှာတော့အဂါဒေးဗစ်ဟာအင်္ဂလန်မြေကပြိုင်ဆိုင်မှုပြင်းထန်တဲ့ပရီးမီးယားလိဂ်ကတော့တင်ဟမ်စပါအသင်းစီကိုရောက်ရှိလာပြီးလီဗျာကြီးဟယ်ရီရန်နဲ့ရဲ့လက်အောက်မှာပီတာခရော့ချ်ရော်ဘီကိန်းတို့နဲ့အတူပွဲပေါင်း40ကျော်ကစားခဲ့ရပြီးတော့ထိပ်တန်းကစားသမားတယောက်ဖြစ်တယ်ဆိုတာကိုမှတ်ချောက်တင်ခဲ့ရပါတယ်။ဒါပေမဲ့ငကိုကလေးကမာကျောတဲ့ကစားဟန်နဲ့ကစားတက်တဲ့အဂါဒေးဗစ်ဟာပြိုင်ဆိုင်မှုပြင်းထန်တဲ့ပရီးမီးယားလိမှာဒဏ်ရာမကြာခဏရခဲ့ပြီးတော့နောက်ပိုင်းအသက်အရွယ်ရလာတဲ့အချိန်မှာတော့အင်္ဂလန်မြေကနေမိခင်ကလပ်အေဂျက်အသင်းစီကိုပြောင်းရွှေ့ခဲ့ပါတယ်။
ဒါပေမဲ့ကစားသမားဘဝနေဝင်ခြင်းကိုရောက်ပြီးဖြစ်တဲ့အာဂါဒေးဗစ်ဟာအရင်လိုငယ်မူငယ်သေးအပြည့်နဲ့ကစားနိုင်ခြင်းတော့မရှိတော့ပါဘူး။နောက်နှစ်အနည်းငယ်အကြာမှာပဲဘာနက်ဆိုတဲ့အသင်းလေးမှာကစားသမားဘဝနီးပြားဖြစ်နေတွဲကစားရင်ကစားသမားဘဝနောက်ဆုံးအချိန်ကိုဖြတ်တန်းခဲ့ပါတယ်။ကွင်းလေခန်းစစ်ကစားသမားတယောက်အနေနဲ့ဖြတ်တန်းခဲ့တဲ့အတွက်ကစားသမားဘဝတက်တန်းတစ်လျှောက်လုံးမှာသွင်းကိုယ်တွေနေပါခဲ့ပေမဲ့လေရော့ဂိတ်စ်ဘင်ပုံစံနဲ့မျက်မှန်တက်ပြီးကွင်းထဲမှာရိမ့်နွယ်ကစားဟန်တွေအကွက်မြင်မြင်ပေးပို့တက်တာတွေကကွင်းလေကစားသမားတယောက်မှာရှိတဲ့အဝေးကန်ချက်တွေနဲ့အတူသူ့ခေတ်သူ့အခါမှာတော့တခစ်ဆန်းခဲ့တာပဲဖြစ်ပါတယ်။ဟုတ်ကဲ့ပါအခုလိုမျိုးစိတ်ဝင်စားစရာအားကစားဗီဒီယိုတွေကိုကြည့်ရှုခြင်းနဲ့ဆိုရင်တော့ကျွန်တော်တို့ရဲ့ဗောမြမာ Facebook Page နဲ့ YouTube Channel လေးကိုလည်း Like and Subscribe ပြုလုပ်ပေးဖို့တောင်းဆိုခြင်းပါတယ်ခင်ဗျာ။ကျေးဇူးတင်ပါတယ်ဗျာ။